တငယ်ချင်းတို့အားလုံးပဲမင်္ဂလာပါတငယ်ချင်းတို့အားလုံးပဲမင်္ဂလာပါ Animas Anime ကနေပြန်ကြိုဆိုလိုက်ပါတယ်ကျွန်တော်ရရင်ဆက်ပြီးမဲ့ Anime ကတော့ Terra and Resonance ရဲ့ Episode 9ပဲဖြစ်ပါတယ် Hisami ထွက်သွားပြီးတဲ့နောက်ပိုင်းမှာ Arata လည်းသူ့ရဲ့ပစ္စည်းတွေကိုတိမ့်လိုက်ပြီးဂိမ်းရုံအဟောင်းကနေထွက်လာခဲ့ကတိုက်ပြတ်တစ်ခုမှာနောက်ထပ် Mission အတွက်ပြင်ဆင်နေခဲ့တယ် Shibasaki တို့လည်းအိမ်အိမ်ကိုရောက်လာကြပြီး Betty Light တော့အိမ်ထဲကနေ Betty တွေကိုထွက်လာခဲ့တယ်ကျွန်တော်က Shibasaki ပါမိစရာလေးတွေရှိလို့ဝင်ခဲ့လေဘဲကြီးကလည်းဖိနေဧကန်လိုက်ကငါမိမဆုံးပြီးတဲ့နောက်ပိုင်းအိမ်ကိုဧည့်သည်တွေမလာတာတောင်ကြာပြီလေမင်းတို့လိုလူတွေတနေ့ရောက်လာမယ်လို့ထင်ပြီးသားပါကျွန်တော်တို့ကအတီနာစီမံကိန်းရဲ့အကြောင်းကိုသိချင်လို့ခမရတို့အဖွဲ့အစည်းကငါနဲ့အောင်ပြီးပါမယ်ကလေးတွေနဲ့စမ်းသပ်မှုတွေလုပ်ခဲ့တယ်မလားဂျမမိုတိုဆိုတဲ့နာမည်ကိုရောကြဘူးလားလွန်ခဲ့တဲ့3နှစ်ကသေသွားတဲ့ဂျမရဲ့ဌာနရဲ့အတွင်းမှုဟောင်းလားအဲ့ဒီလူကစီမံကိန်းရဲ့အကြောင်းကိုဖွင့်ချဖို့ကြိုးစားခဲ့တယ်လန့်သွားကသူ့လိုမဖြစ်ချင်ရင်လစ်လိုက်တာကောင်းမယ်မင်းပြန်တော့ဟာမူရာမပြန်ဘူးဗျာအတဖန်ဆက်ကိုထုတ်လိုက်ပြီးပညာရှိယောဂါဆိုတာသိကြလားနတ်ဖျားလိုညာရင်မျိုးကိုပြောတာမလားအဲ့ဒီယောဂါရှိရဲ့လူတွေကသင်ချာစာပေနဲ့အလုပ်ပညာဘက်မှာထူးချွန်ကြပြီးမဲ့ပေါင်းစစ်ဆန်ရေးမှာတော့အားနေကြတယ်အဲ့ဒီယောဂါကိုပုံတူကူပြီးစူပါလူသားတွေကိုဖန်တီးဖို့ကအတီနာစီမံကိန်းရဲ့ယူရချက်ပဲခလေးစုစုပေါင်း26ယောက်ကိုစတင်ခဲ့တယ်ဂျပန်ဆေးဝါးကုမ္ပဏီတစ်ခုကဆေးဝါးတက်မျိုးကိုရှာတွေ့ခဲ့တယ်လေရင်းချင်ရဌာနလို့ခေါ်တဲ့အဖွဲ့အစည်းကအဲ့ဒီဆေးကိုမျက်စိကြပြီးအတီနာစီမံကိန်းကိုစတင်ခဲ့တာပေါ့ဒါပေမဲ့အဲ့ဒီဆေးကအသက်9နှစ်အောက်ကလေးတွေအပေါ်ပဲအစွမ်းပြခဲ့တယ်အစတက်ခံကလေးတွေလည်းစိတ်ဖောက်ပြီးတိတ်ကုန်ကြတယ်လေ။နောက်ဆုံးတော့အရှုံးပေါ်ပြီးအမေရိကန်အစိုးရကလည်းအဲ့ဒီစီမံကိန်းကိုရိမ့်မိသွားလို့လွန်ခဲ့တဲ့9နှစ်ကပဲပိတ်သိမ်းခဲ့ရတယ်။ဘာလို့အခုချိန်ကျမှဖွင့်ပြောတာလဲ။မင်းတို့သာရောက်မလာရင်ဒီအကြောင်းတွေကိုငါရဲ့အကောင့်နဲ့ထိတည်သွားရမှာ။ငါလည်းအိုလာပြီဆိုတော့မထူးတော့ဘူးလေ။အဲ့ဒီကလေးတွေကရောစတက်မှုမှာကောင်မလေးတယောက်ပဲအသက်ရှင်တယ်။သူ့ကိုတော့အမေရိကန်အဖွဲ့တစ်ဖွဲ့ကခေါ်သွားတာပဲ။ဒါပေမဲ့ကလေးတယောက်တော့လွတ်သွားခဲ့တယ်။ဟမ်သူတို့တွေရဲ့နာမည်တွေကိုသိလား။သူတို့မှနာမည်မရှိဘူး။နံပါတ်တွေနဲ့ပဲခေါ်ကြတယ်။နံပါတ်9နဲ့နံပါတ်12ပဲသူတို့ကအဆောင်ကိုမီးရှို့ပြီးလုံခြုံရေးတွေအလက်မှာထွက်ပြေးခဲ့တာလွန်ခဲ့တဲ့ရှင်းနှစ်ကဆိုတော့သူတို့ကရှိနေသေးရင်အသက်16လောက်ရှိနေပြီဟာမူရာလဲခမရတို့ကလူစိတ်မရှိပါလားအေးဟုတ်တယ်ငါတို့ကအထက်အမိန့်ကိုမလွန်ဆန်နိုင်တဲ့ခိုင်နှွားတွေပေါ့ခေါင်းဆောင်ကဘာတူလဲဒေါက်တာမာယီမာပဲလန်သွားကြတယ်ရှီဘာဆာကီတို့လည်းပြန်လာခဲ့ကြပြီဒေါက်တာမာယီမာဆိုတာခမရကိုရှာလို့ကြောက်အောင်လုပ်ခဲ့တဲ့နိုင်ငံရေးသမားမလားပြန်မပြောဘဲငြိမ်နေခဲ့တယ်ဟီဆာမီလည်းလီဆာဖမ်းထားတဲ့နေရာကိုရောက်လာတော့ဖိုက်ရဲ့လူတွေလည်းတွေ့သွားကြကပြစ်မှတ်ရောက်လာပြီးကြားလာငါတို့ဝင်ဖမ်းလိုက်ရအောင်မလားနေအောင်အချိန်မကျသေးဘူးဟီဆာမီလည်းလိုက်ရှာနေကရဟတ်ဘော်ကိုတက်ရှာလိုက်တော့ဘုံဝစ်စုံနဲ့လီဆာကိုတွေ့လိုက်တယ်လီဆာလည်းကြောက်နေခဲ့ပြီးရုတ်တရက်ရဟတ်လဲလာကဘုံကလည်းအသက်ဝင်သွားခဲ့တယ်ဒရောင်းဆာမ5လာစားနေတာပဲကင်မရာကနေကြည့်နေတဲ့ဖိုက်လည်းပွဲကတော့ကြည့်ကောင်းနေပြီပြစ်မှတ်ကိုဖမ်းပြီးပစ္စည်းတီနေရာကိုမေးမယ်ထင်နေတာမလို့ဆန်းပါနဲ့ဟီဆာမီလည်းရန်နဲ့တွဲထားတဲ့စနက်တက်နေကိုဖြုတ်လိုက်ပြီးမှအချိန်ကဆက်သွားနေတာကြောင့်ရန်တောင်းတွေအကုန်လုံးကိုဖြုတ်လိုက်ဖို့ဆုံးဖြတ်လိုက်တယ်ဖိုက်လည်းကောင်းကင်ယောဂါထနေပြီးဘုံနဲ့အကုန်လုံးကိုမဖြုတ်နိုင်လို့အဲ့ဒီဘယ်လေးသာလစ်သွားခဲ့ရင်ပစ္စည်းရောက်ဖို့ခတ်သွားလိမ့်မယ်နော်ပါဇက်ပိတ်ထားစမ်းဟီဆာမီလည်းဘုံကြောင့်တိုင်ပတ်နေက sorry ပါဒါဒီကငါကြောင့်ဖြစ်ရတာပါတောင်းမှန်စရာမလိုဘူးနင်းအမှားတွေမှမဟုတ်တာတကယ်တောင်းမှန်ရမှာကငါပါနင်းကိုစံကဲနဲ့ခေါ်မလာခဲ့ရင်အခုလိုဖြစ်လာမှာမဟုတ်ဘူးငါကိုထားခဲ့လိုက်တော့ဟမ်နင်တို့မှလိုရမယ့်ဟာတွေရှိသေးတယ်လေရုတ်တရက်ဖုန်းဝင်လာခဲ့ပြီဘလို့လဲအချိန်ပြည့်တော့မယ်နော်ဒရောင်းစားမအပေးယူလောက်ကြတာပေါ့အနုမြူဘုံကပဲမှလဲနင်တို့ခိုးခဲတာကပလိုတိုနီယမ်မဟုတ်ဘူးဂျမန်အစိုးရကလှုပ်ဝက်တိဆောက်နေတဲ့နျူကလ িয়ার ဘုံရဲ့နမူနာပုံစံပဲဘယ်မှလဲဆိုတာပြောပြရင်ဘုံကိုရှက်ပေးမယ်မလုချင်လဲရတယ်နော်အထူးတူသေးကြပေါ့အချိန်ပြည့်ဖို့နီးလာတာကြောင့်ဟီဆာမီလဲကျောင်းကဒီတွဲလောက်ကထဲမှာဘုံလဲရက်သွားခဲ့တယ်ဂျဲရီလဲစာတင်ချောင်းကိုရောက်လာကြကအရှင်ရောက်နေတဲ့အာရာတာကအိတ်ကိုဝင်ယူနေတော့ဂျဲရီလာတာကိုရှိမ့်မိသွားလို့လွတ်ထွက်ဖို့ကြိုးစားပေးမယ်တွေ့သွားလို့ဂန်းတွေနဲ့ဝိုင်းပစ်ကြပြီးမှရှောင်ထွက်နိုင်ခဲ့တယ်။အမိန်ပေးနေတဲ့ fight လဲခေါင်းကိုက်လို့မေ့လဲသွားခဲ့ကအာရာတာလဲထပ်ပြေးလွတ်မြောက်သွားခဲ့တယ်။အစုံနဲ့ကြည့်ရှုပေးခဲ့ကြလို့တငယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါရစေ။